အားလုံးမင်္ဂလာပါ Knowledge Man Channel ကနေပြန်လည်ကြိုဆိုပါရစေဒီကနေ့ကျွန်တော်မျှဝေပေးတော့မယ့်အကြောင်းအလေကတော့လောက်တိရွယ်ကနေရရှိနိုင်တဲ့ကျန်းမာရေးအကျိုးကျေးဇူးတွေအကြောင်းပဲဖြစ်ပါတယ်လောက်တိရွယ်ဟာမြန်မာနိုင်ငံအောက်ပိုင်းစိုးစိုးတဲ့ဒေသတွေမှာတဘာဝအလျောက်ပါရောက်လေးရှိပြီးတော့စေဘဝင်အပင်တစ်မျိုးအနေနဲ့ကျွန်တော်တို့တွေသိရှိထားကြပါတယ်အပင်အမြင့်အနေနဲ့ကတော့ငါးပေကနေ6ပေထိမြင့်တက်ပြီးတော့ပင်စီသေးတွယ်ပြီးမွေးချောက်ချောက်အယောင်ရှိပါတယ်အကိုင်းခတ်တွေကတော့အညိုအောင်ရှိပြီးမိတွေ့ရမရှိတဲ့နေရာတွေမှာဆိုရင်မြေပေါ်မှာဖြန့်တွာပြီးပေါက်တတ်ပါတယ်ကျွန်တော်တို့ဆေးဘက်ဝင်တယ်လို့သိတာကြတဲ့လောက်တိရွယ်ဟာဘလို့နေရာတွေမှာဆေးဘက်ဝင်ပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ရဲ့ကျန်းမာရေးအတွက်ဘလို့ထောက်ကူပြုလဲဆိုတော့ကျွန်တော်တို့လေ့လာကြည့်ကြရအောင်နံပါတ်1အဆောက်တန်းစီချင်းဆေးလေးမဖြန့်နိုင်တဲ့သူတွေအနေနဲ့လောက်တိရွယ်ကိုအသုံးပြုပြီးမိမိရဲ့အဆောက်ကိုတက်ရှင်အောင်ပြုလုပ်ပေးနိုင်ပါတယ်အသုံးပြုနေကတော့လောက်တည်ရွယ်၅ချက်သားခန့်ကိုရေဆင်အောင်ဆေးကြောသက်ဆင်ပေးပြီးရင်ရေမက်ခွက်၃ခွက်နဲ့ပြုတ်ပေးရပါမယ်ရေမက်ခွက်တစ်ခွက်စာ၃ခွက်တစ်ခွက်တင်ကျန်တဲ့အခါအေးခန့်ဆေးယူပေးပြီးအဲ့ဒီပြောရည်ကိုတနေ့တည်းကုန်အောင်တောက်ပေးရပါမယ်လောက်တည်ရွယ်ပြောရည်ကို၅ရက်ဆက်တိုက်တောက်သုံးပေးလို့ရှိရင်အဆောက်မှာကပ်နေတဲ့နီကိုတင်းဆေးကြိုးတွေကိုကွာကြောက်စေပြီးတော့အဆောက်ကိုတက်ရှင်စေပါတယ်ဆယ်ရက်လောက်ဆက်တိုက်တောက်သုံးပေးမယ်ဆိုရင်အသက်ရှူရတာပုံမကောင်းမွန်လာစေပြီးတော့ပေါ်ပါစေပါတယ်အဆောက်မှာအနာပေါက်ခြင်းနဲ့တီဘီရောဂါတွေအတွက်လောက်တွေရဲ့ပြောရည်ကိုတစ်လကနေ3လအထိဆက်တိုက်မှတ်မှန်တောက်သုံးပေးမယ်ဆိုရင်အဆိုပါရောဂါတွေကိုတတ်တာစီပြီးတော့မိတိဘေးအတွက်ဆိုးကျွမ်းမှမရှိပဲအဆောက်ကိုတတ်ရှင်းစေတယ်လို့သိရပါတယ်နံပါတ်2နားနဲ့ပတ်သက်သည့်ယောဂများကိုတတ်တာစီခြင်းလောက်တွေရဲ့အချောင်းနဲ့ဖလန်တာဝေးရွက်အချောင်းတို့ကိုစားတူရောပြီးအမုပ်ပြုလုပ်ပေးပြီးရင်အုံးစီနဲ့ဖြော်ပြီးနေပူထဲမှာလမ်းပေးပြီးရင်အပေါ်ရန်အစီအကြည့်ကိုနားထဲကိုအဆက်ချပေးခြင်းကြက်တောင်နဲ့ကြက်ပေးခြင်းဖြင့်နားပြည့်ယူခြင်းနဲ့နားကိုက်ခြင်းတွေကိုတတ်တာပြောက်ကင်းစေပြီးနားထဲကပိုးများကိုတည်စီနိုင်ပါတယ်။လင်းစေးအဖြစ်အသုံးပြုပေမဲ့ဆိုရင်ဝဲနာအနာဇက်နာအနာမီလီယံအိုင်းနာနဲ့ဒန်းနာတွေကိုတတ်တာပြောက်ကင်းစေတယ်လို့သိရပါတယ်။နံပါတ်3ဝမ်းကိုက်ခြင်းကိုတတ်တာစေခြင်းလောက်တည်ရမနုမရဲကိုပြုတ်ပြီးတောက်စားခြင်းတမမဟုတ်အတွမျိုးအနေနဲ့စားသုံးပေးခြင်းဖြင့်ဝမ်းကိုက်ခြင်းဝမ်းပေါ်ဝမ်းရောက်ခြင်းတွေကိုတတ်တာစေပါတယ်ကလေးငယ်တွေမှာဖြစ်လေဖြစ်တာရှိတဲ့တန်ဝမ်းကိုက်ခြင်းနဲ့ရင်ပြင်းရင်ကဲဖြစ်ခြင်းတွေကိုလည်းတတ်တာပြောက်ကင်းစေတယ်လို့သိရပါတယ်နံပါတ်4ခေါင်းကိုက်ခြင်းကိုတတ်တာစေခြင်းလောက်တိရွက်နဲ့ဆန်၅စိမ့်ပွတ်ချောက်တို့ကိုနှမ်းစီစစ်စစ်နဲ့စိမ့်ပြီးခေါင်းလေးစီဖြစ်အသုံးပြုပေးမယ်ဆိုရင်ခေါင်းပူခြင်းခေါင်းကိုက်ခြင်းတွေကိုတတ်တာပြောက်ကင်းစေပြီးအောင်နောက်ကိုကြည်လင်စေပါရယ်ပေါက်ထချင်းဥယျာပြရာရန်ချင်းတွေကိုတတ်တာစီပြီးတန်းများကိုလည်းဖယ်ရှားပေးနိုင်ပါတယ်နံပါတ်5စီးပူစီရောက်ချင်းကိုတတ်တာစီချင်းလောက်တည်ရွက်ကိုအချောက်လန်ပြီးရင်းရွေးထဲမှာလက်ဖက်ချောက်ခတ်သလိုခတ်ပြီးတတ်သုံးပေးမယ်ဆိုရင်စီးပူချင်းစီးအောက်ချင်းနဲ့ရေပြာယောဂါတွေကိုတတ်တာပြောက်ကင်းစေပါရယ်လောက်တည်ရွက်နဲ့တဝဲမှိုင်းရွက်ကိုရင်းရွေးဖျောပြီးတောက်စားပေးမယ်ဆိုရင်လည်းစီးပူချင်းစီးအောက်ချင်းဝမ်းကိုက်ချင်းသွေးဝမ်းသွားခြင်းမိရသွေးလွန်ခြင်းနဲ့သွေးမြင့်တလိုက်တို့ကိုတတ်တာစေတယ်လို့သိရပါတယ်နံပါတ်6လောက်မြောင်ကိုသေစေခြင်းလောက်တည်ရဟာနောက်မယ်လဲလိုက်အောင်ကိုလောက်မြောင်ကိုသေစေနိုင်တဲ့အစွမ်းတက်တီးတွေရှိနေပါတယ်ငပိအိုးတွေမှာလောက်ကောင်းတွေကြတဲ့အခါလောက်တည်ရကိုထောင်းပြီးရလာတဲ့အမုတ်ကိုဖြူပေးလို့ရှိရင်လောက်မြောင်ကိုသေစေပါတယ်ကျွဲနာတွေမှာအနာပေါက်ပြီးလောက်ကောင်းတွေကြတဲ့အခါမျိုးမှာလည်းလောက်တည်ရအမုတ်ကိုဖြူပေးခြင်းဖြင့်လောက်မြောင်ကိုသေစေပြီးတော့နာကျက်စီပြီးအသားနှုတ်တက်စီတယ်လို့သိရပါတယ်ဒီနေ့ကျွန်တော်မျှဝေပေးခဲ့တာကတော့လောက်တည်ရက်ကနေရရှိနိုင်တဲ့ကျန်းမာရေးအကျိုးကျေးဇူးတွေအကြောင်းပဲဖြစ်ပါတယ်ဒီဗီဒီယိုလေးကပရိသတ်တွေအတွက်အကျိုးရှိတယ်ဆိုရင် Like and Share လေးလုပ်သွားပေးကြပါလို့တောင်းဆိုပါတယ်ခင်ဗျာဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပြင်ကျေးဇူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုအသေးသေးတွေကိုလည်းထပ်မံကြည့်ရှုအားပေးကြပါအောင်လို့တောင်းဆိုပါတယ်အားလုံးပဲစိတ်ရချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ရပါတယ်